ဖြစ်ပါတယ်ဆက်လက်ပြီးနဲ့ဆက်ပေးခြင်းနဲ့တင်ကတော့ US Open မှာ၃ချိန်မြောက်ဘူဆွဲနိုင်ခဲ့တဲ့ Rafael Nadal နဲ့ပတ်သက်တဲ့သတင်းကိုတင်ဆက်ပေးခြင်းနဲ့ဒါ Grand Slam ပြိုင်ပွဲတွေထဲမှာတော့နှစ်တစ်နှစ်ရဲ့နောက်ဆုံးပြိုင်ပွဲဖြစ်တဲ့ US Open ပြိုင်ပွဲမှာကမ္ဘာအဆင့်တကစားသမား Rafael Nadal ကဘူဆွဲနိုင်ခဲ့ပြီးတော့ US Open ပြိုင်ပွဲမှာ၃ချိန်မြောက်ဘူဆွဲနိုင်ခဲ့ပါတယ်ယခုနှစ် US Open ပြိုင်ပွဲမှာတော့နာမည်ကျော်ကစားသမားတွေထဲမှာ Djokovic နဲ့ Andy Murray တို့ကဒဏ်ရာကျဝင်ရောက်ရှင်ပိုင်နိုင်ခြင်းမရှိခဲ့ဘဲနဲ့ Rafael Nadal နဲ့ Roger Federer တို့သာပါဝင်နိုင်ခဲ့တယ်။နိုင်ငံအဆင့်တသက်မှတ်ခြင်းခံရတဲ့ Rafael Nadal ဟာပြိုင်ပွဲတစ်လျှောက်နာမည်ကျော်ကစားသမားတွေကိုရှောင်လဲနိုင်ခဲ့ပြီးတော့ Semi-final မှာနိုင်ငံအဆင့်24သက်မှတ်ခံရတဲ့ Argentina မှ Debo Tro ကိုကျော်ဖြတ်ခဲ့တာဖြစ်ပါတယ်။ဘလူပွဲမှာတော့နိုင်ငံအဆင့်28သက်မှတ်ခြင်းခံရတဲ့တောင်အာဖရိကမှာကီဗင်အနာဆန်ကို6-3 6-3 6-4 နဲ့3ပွဲပြတ်အနိုင်ရရှိပြီးတော့ဘူဆွဲနိုင်ခဲ့တယ်။ Rafael Nadal US Open မှာ2010ခုနှစ်နဲ့2013ခုနှစ်တို့မှာလည်းဘူဆွဲခဲ့သူဖြစ်ပြီးတော့ယခုနှစ်ဘူဆွဲမှုဟာ3ချိန်မြောက်ဖြစ်ပါတယ်။ဒါအပြင်2015ခုနှစ်နဲ့2016ခုနှစ်တို့မှာဒဏ်ရာရီနဲ့ရုန်းကန်နေရမှုကိုယခုနှစ်မှာပြန်လည်ခြေဖြတ်နိုင်ခဲ့ပြီးတော့ Grand Slam အောင်မြင်မှုနှစ်ခုထိရယူနိုင်ခဲ့ပါတယ်။ဒါနဲ့ဆက် Australia Open မှာဘလူပဲတက်ရောက်ခဲ့သလိုပြင်သစ် Open နဲ့လက်ရှိ US Open မှာလည်းဘူဆွဲခဲ့တာဖြစ်ပါတယ်။လက်ရှိ Grand Slam အောင်မြင်မှုအများဆုံးရတဲ့ကစားသမားဆင်းရဲမှာလည်း Rafael Nadal က16ချိန်နဲ့အတူ19ချိန်ရရှိထားတဲ့ Roger Federer ရဲ့နောက်ဒုတိယအနေအမှာယက်တည်နေခဲ့တာလည်းဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါအခုပရိသတ်တွေကိုတင်ဆက်ပေးခဲ့တဲ့သတင်းကတော့ US Open မှာ၃ချိန်မြောက်ဘူဆွဲနိုင်ခဲ့တဲ့ Rafael Nadal နဲ့ပတ်သက်တဲ့သတင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။